တရားတရားချစ်ခင်ယောဂီသူတော်ရှင်ပေါင်းတို့မင်္ဂလာပါဒီနေ့တရားတရားစခန်းရဲ့မေတ္တာကမ္မထံပွားများတာဟာ308ပါးပြီးသွားပြီပြောရမှာပေါ့နော်တစ်ပါးကိုတစ်မိနစ်နဲ့ပဲပွားအောင်ချိန်ကတော်လေးကြာသွားမယ်ပေါ့အခုပွားများစေရမေတ္တာ200ကျော်ကျန်သေးတယ်โยคีโดนี่เนี่ยบัวมาช้าๆบ้าๆပြောออกมาป้อเนาะกูก็กูตะเกะๆบัวได้คํามาแล้วเป็นมิตรโอตามันเป็นบัวผิดตาเนี่ยแหละอะกูโหลမျိုး928บาสะลงกูอะเชิญยูပြီးတော့บัวมาได้ဆိုတာบัวมาอတော်กูช้าได้อควินีตะคู่ပါပြီးတော့มิตรโอဘယ်လိုบัวมามั้ยมิตรโอบัวเนี่ยด้วยဘယ်လိုโจရှိတယ်ဆိုတာကိုလည်းပဲသိစေချင်တာပေါ့เนาะဒါကြောင့်မို့တရားတရားစခန်းမှာအများနဲ့မတူပဲနဲ့မေတ္တာကမ္မထံလေးကိုပွားများအားထုတ်ဖို့အတွက်ကြိုးစားနေတာပါယောဂီတို့လည်းပဲလောကမှာရှိတဲ့ပုဂ္ဂိုလ်တွေကိုမေတ္တာပို့ဖို့သွားတာပေါ့လေမေတ္တာထားဖို့သွားတာပေါ့မေတ္တာပွားဖို့သွားတာပေါ့မေတ္တာကမ္မထံကိုပွားများမဲ့ယောဂီသူတော်စင်တယောက်နေနေပေါ့နော်မေတ္တာကိုပွားတော့မယ်ဆိုရင်အပြည့်တွေကင်းဖို့လူကိုလူအပ်ပါတယ်အတွင်းလျှောက်အပြင်းလျှောက်ဖြစ်တဲ့တဏှာကိုကင်းစေလိုတဲ့သူတော်ကောင်းတွေနေတဲ့မေတ္တာကိုပွားတယ်ပြောပြောတရားကိုကျင့်တယ်ဆိုဆိုတဲ့သီလပဋိဌာယသီလမှာယက်တည်ပြီးမှပွားများဖို့အတွက်ဘုရားစာရှိတဲ့အရိယသူတော်ကောင်းတွေကတိုက်တွန်းထားတာရှိပါတယ်ဒါကြောင့်မို့ယောဂီသူတော်ဇင်များနေနဲ့မေတ္တာကမ္မထံကိုပွားများဖို့မပြုခင်လေမှာသီလကိုအင်းပြန်ယူကြတာပေါ့သီလကိုထက်ထက်တန်စင်တာဟာအပြည့်မဖြစ်ပါဘူးအပြည့်တောင်ကင်းစင်ပါသေးတယ်အပြည့်ကင်းစင်တာစိတ်ကိုကြည်လင်စေတယ်တန်ရှင်းတဲ့အရာကိုတွေ့တဲ့အခါတိုင်းမှာကိုယ်စိတ်ကလည်းသိကျင်နေတာပဲအဲလိုကြည်လင်လာလေလေတရားကြည်နာအစဉ်ပြေလေလေတရားကြည်နာအစဉ်ပြေလေလေလွတ်မြောက်ဖို့အတွက်ကိုယ်လေးလေးပေါ့နော်ဒါကြောင့်မို့တရားချစ်ခင်သူတော်စင်များနေတဲ့ပေါ်လေမေတ္တာကမ္မထံကိုပွားများမှုမပြုခင်မှာလုံနေကြအတိုင်းပရိကံလေးကိုလောက်ဖို့လိုအပ်ပါတယ်ဒါကြောင့်မို့သီလကိုအကျဉ်းလေးယူကြဖို့တိုက်တွန်းခြင်းပါတယ်ခိုင်အားလုံးပဲသီလကိုအကျဉ်းယူမယ်ဆိုက်ဆိုကြရအောင်မယံဗန္တိမယံဗန္တိသန္တာရသန္တာရဝဋ္ဌံဒုက္ခတောဝဋ္ဌံဒုက္ခတောမောစနံထာယမောစနံထာယသီတရဏိနသဟသီတရဏိနသဟအထင်ကသမနာကတံအထင်ကသမနာကတံဥပောဒထသီလံဥပောဒထသီလံသမာဓိယာမသမာဓိယာမတိတရဏိနသာထင်္ကသမနာကတံဥပောဒထသီလံဓမ္မံတတုကံကတ္တဝအပမန္တိနတံပါတိထာ
Amen. Mimi do ye dila ne kaya gan wazi gan go tanshin sinje pira nama. Mimi do ye mno gan go tanshin sinje bo chenyo lababi. Daja mo yogi yogi duro zimya nene. Tiago shumaya me ache shau lababi. Daja mo mimi do ye iria bogo. Ascending the Lord, you being Biro, Lee Nine Bade, the Ashingaro, Tiago Guamia to the Kama, Iriabo, Lee Mu Biotara, Shibane, Layao, Tai, Yatua Bono, the Iriabo, you Biro, Tiago, Jinjan Joko Guamia, Ato, the Shibazi, the Dainty, the Tili Guro, Nea, Jusa Biba, Yogi draws into in it. Tiago say Bawin Zamo Shida Mambi me Kanda go ye at Chini Jiao Tainu Miaramu Shi Gong Shini Nambari Say them a coco sama pibane toka pit nibane Tiago Jinjin say Shida Bua Jinu Bo Gao Nibabi Danyambo Pe Iya Bonne Pipi Tiago Shuman Nambari Chamaile Gaunde, Kanda Gule Gaunde, so the Pogo Rigado, Tainjin Diabogo, Yubibe, Yashumago, Taiton Beyazi, Yogi Throws in Pondo, Yashumame, Chen Yolambi, Pieded Dwe, Nimido Ye, Kanda Go, Iriabogo, Yubin Pionle Bido, Nitan Biba, Yashuman Tome Yogi Throws in Tiaunin, so ye, Tiny Iriabogo, အထူးအပြင်ပြုပြင်ပြီးတော့နေရပါတယ်လျောင်းခြင်းဣရိယာပုဂ္ဂိုလ်ရဲ့ကိစ္စတော့မရှိပါဘူးခုနပြောခဲ့ပြီးသားအတိုင်းပါပဲတရားကိုမြူတည်ခြင်းနဲ့စိတ်ကြောင့်ဒီလိုမျိုးထိုင်တာမဟုတ်ပါဘူးခန္ဓာရဲ့အခြေအနေကြောင့်ဒီလိုမျိုးထိုင်ရတာဖြစ်တဲ့အတွက်စိတ်ထဲမှာသောကတွေဝေးမိပါနဲ့သောကကင်းအောင်ပဲတရားကျင့်ဖို့တိုက်တွန်းခြင်းပါတယ် ตามแม่จำมาได้ปกติเดียวนี้เนี่ยส่วนเนาะวิริยะนี้สะไปแล้วขันธ์ကိုတောင်းတောင်းဖြောင်းဖြောင်းလေးဖြစ်အောင်ပေါ့เนาะထိုင်ခြင်းဣရိယာပုဂ္ဂိုလ်ပဲယူပြီးတော့တရားရှိမှန်ကိုတိုက်တွန်းခြင်းပါတယ်ထိုင်ခြင်းဣရိယာပုဂ္ဂိုလ်ယူပြီးတော့တရားရှိမှန်မြေယောဂီသူတော်စင်များနေတဲ့ส่วนเนาะမိမိတို့ကြာရှိထိုင်နိုင်မဲ့ပုံစံလေးကိုပဲယူပြီးတော့ထိုင်နိုင်ပါတယ်ဘယ်လဲကိုအဖို့ချက်များလဲပေါ်တင်ခါလေးက
ပေါင်းကိုမငုပ်စေနဲ့မမိုးစေပဲနဲ့မျက်စိလေးမှိတ်ပြီးတော့တရားကိုရှုမှတ်မှာဖြစ်ပါတယ်မေတ္တာကမ္မထံကိုပွားတာပဲဖြစ်ဖြစ်တခြားကမ္မထံကိုပွားတာပဲဖြစ်ဖြစ်ပရိကအနေနဲ့လောမယ်လို့ကိုတော့ကြော်သွားလို့မရပါဘူးမျက်စိလေးမှိတ်ပြီးတော့တရားရှုမှတ်တော့မယ်ယောဂီသူတော်ကောင်းများအနေနဲ့ပရိကံတရားမထိုင်ခင်ပြုကိုပြုရမယ်အလုပ်တွေရှိပါတယ်မျက်စိလေးမှိတ်ထားလိုက်ပါပြင်းမိမိတို့ရဲ့မှားခဲ့တဲ့အမှားတွေရှိမဲ့ဆိုရင်အပြစ်တွေကိုတောင်းပန်ထားဖို့အစဉ်သင့်ဖြစ်နေပါစေ။ဖေယားပေစီကံဗုဒ္ဓအရိယသံဃာတော်များမိဘဆရာသမားများအပေါ်၌သီလဖြစ်ဖြစ်မသီလဖြစ်ဖြစ်ကာယကံဝစီကံမနောကံလို့ဆိုတဲ့ကံ၃ပါးထက်ကတပါးပါးနဲ့မှားခဲ့တဲ့အပြစ်တွေရှိမယ်ဆိုရင်ထိုအပြစ်တွေကြည်ပြောင်းစေဖို့တောင်းပန်ပါ၏တောင်းပန်ပါ၏တောင်းပန်ပါ၏အပြစ်ကိုစိတ်ထက်ကနေပြီးတော့ကြည်ကြည်နက်နက်ကြည်ပြောင်းအောင်တောင်းပန်ထားလိုက်ပါဒါမာနကင်းစေပါလေတရားရှုမှတ်မယ်ယောဂီသူတို့စင်ပြအနေနဲ့ပေါ့နော်မုဒုနတိမာနီစိတ်တွေကလည်းနူးညံ့ရမယ်မာနလည်းကင်းနေရမယ်တဲ့အဲဒါကြောင့်မပြေကိုတောင်းပန်တာပါအပြစ်တောင်းပန်လို့ပြီးသွားပြီဆိုရင်မိမိတို့စောက်တည်ထားတဲ့သီလကိုပြန်လည်ပြီးတော့ဆင်ခြင်ကြည့်လိုက်ပါပါဏတိပါဒအာဒိနာဒါနာဗမစရိယမုဒါဝါဒဒူရာမေရိယဝိကာလပောဇနနေစာကေဒမာလာကန္ဓဩစာဒေနမဟာဒေနဆိုပြီးတော့ရှစ်ပါးသောသီလထက်ကတပါးပါးကိုတခုစီတခုစီလက်ကြည့်တဲ့အခါမှာထွင်းခြင်းရှိသလားမရှိဘူးလားပေါ့နော်ရှိရင်ပြန်ဖြစ်ဖို့ပါတော့ကဖြစ်ဖို့မဟုတ်ပါဘူး
အပြည့်မရှိတော့ဘူးဆိုရင်ဝမ်းသာချီးမွမ်းခြင်းနဲ့ပေါ့ပါ။ဒါကြောင့်မိမိတို့ရဲ့သီလကိုပြန်လည်ဆင်ခြင်ပေးပါ။ခန့်မြန်မြန်လေးပေါ့ယောဂီတို့။အင်းကလည်းချက်ပြီးသားပကံလေးဆေးပြီးသားဆိုတော့ခန့်မြန်မြန်လေးချက်ပြီးတော့မြန်မြန်စားရတယ်လို့ပါပဲ။နော်။ယောဂီတို့မိမိတို့ရဲ့သီလကိုခန့်မြန်မြန်လေးဆင်ခြင်လိုက်ပေါ့။လွယ်ပါတယ်။လွယ်ပါတယ်။ပါဏတိပါဒအာဒိနာတနာအပြံအပြမစီယမူတာဝနာဒူရမေရိယဝိကလပောဇနာမေသာကိတမာလာကန္တအောဇာဒေနမဟာဒေနဆိုတဲ့ရှစ်ပါးသောဥပုဒ္ဒေန္တိလာမြံကိုကြီးလိုက်တဲ့အခါမှာတန်ရှင်းစင်ကြတာတွေ့ပြီဆိုရင်ပီတိသမဏတာဖြစ်လိုက်ပါလိုအပ်ချက်ရှိတဲ့ဆိုတော့ပြန်ဖြည့်လိုက်ပါမိမိတို့ရဲ့သီလကိုဆင်ခြင်ပြီးတဲ့နောက်မိမိတို့ရဲ့ဆန္ဒကိုပြုပြင်ထားရမယ်။တခြားသောအကြောင်းတရားတွေကြောင့်တရားရှုမှတ်ချက်မဟုတ်ပါ။သမာဓိရပြီးတော့နိဝရဏကင်းဖို့ပညာပေါ်ပြီးတော့ကိလေသာကင်းဖို့အတွက်တရားရှုခြင်းသာဖြစ်တဲ့ဆိုတဲ့သမာဆန္ဒလေးကိုမွေးမြူထားဖို့တိုက်တွန်းခြင်းပါလေ။ပြီးတော့တခါမိမိတို့ရဲ့ခန္ဓာကိုယ်ကိုပြာရှင်ထူထမ်းရမှာဖြစ်ပါတယ်။ဒါကြောင့်မို့မိမိတို့ရဲ့စိတ်ကိုမိမိတို့ရဲ့ခန္ဓာထဲမှာထားထားလိုက်ပါ။တည်အောင်ကြိုးစားထားလိုက်ပါ။စိတ်တွေခန္ဓာမှာကန့်နေပြီးစိတ်တွေတည်ငြိမ်ပြီးဆိုရင်မိမိတို့ရဲ့ခန္ဓာကိုယ်ကိုပြာရှင်ထူထမ်းရပါတော့မယ်။ဒီပြီးတော့တို့ဤခန္ဓာကိုယ်ကိုပြာရှင်အားထူထမ်းပါ၏။တပိတော်တို့ဤခန္ဓာကိုယ်ကိုဘုရားရှင်အားထူထမ်းပါ၏တပိတော်ဤတပိတော်တို့ဤခန္ဓာကိုယ်ကိုဘုရားရှင်အားထူထမ်းပါ၏မိမိတို့ရဲ့ခန္ဓာကိုယ်ကိုဘုရားရှင်ကလှူဒန်းပြီးတဲ့နောက်928တွက်သောပိဋကကမ္မထံများကိုပွားများအားထုတ်ရတော်မှာပဲဖြစ်ပါတယ်။မိဋ္တကမ္မထံကိုပွားများအားထုတ်မှုမပြုခင်မှာမိမိတို့ရဲ့စိတ်ထဲလုံသားထဲခန္ဓာထဲမှာမေတ္တာတွေပြည့်နေအောင်ဖြည့်ထားဖို့တွားပါတယ်။ဒါကြောင့်မို့မိမိရဲ့ခန္ဓာကိုယ်ကိုအာရုံပြန်ဆိုင်ပါမိမိရဲ့ခန္ဓာကိုယ်ကိုအာယုံပြန်ပြုပါမေတ္တာပွားရမယ်မေတ္တာဖြည့်ရမယ်အကျွန်တို့ဒီဘေးရန်ကင်းရပါလို့ဤကိုကျမ်းမှာစိတ်ချမ်းသာရပါလို့ဤဘဝကိုချမ်းသာစွာဖြတ်သန်းရပါလို့ဤကျွန်တော်ဒီဘေးရန်ကင်းရပါလို့ဤကိုကျမ်းမှာစိတ်ချမ်းသာရပါလို့ဤဘဝကိုချမ်းသာစွာဖြတ်သန်းရပါလို့ဤဝိရိယလေးစိုက်တာဝိရိယလေးစိုက်တာတတိလေးကတ္တာနောက်တစ်ကမ္မထံကိုပြောင်းပြီးတော့ရှုမှတ်တဲ့ခါမှလည်းပဲအဲ့ဒီဝိရိယတွေအတ္တတတိတွေကပ်ပါသွားဖို့အရေးကြီးပါလေမေတ္တာစိတ်ဆိုတာကတော့ဝိရိယရှိနေမဲ့တတိကတ်နေမဲ့ဆိုရင်လွယ်ကူစွာထားပြီးတော့ပွားများအားထုတ်နိုင်တဲ့အခြေအနေတစ်ခုပါဝိရိယစိုက်ပါတတိကတ်ပါကျွန်တော်ဒီဘေးရန်ကင်းရပါလို့ဤကိုကျမ်းမစိတ်ချမ်းသာရပါလို့ဤဘဝကိုချမ်းသာစွာဖြတ်သန်းရပါလို့
မိမိတို့ရဲ့ခန္ဓာကိုယ်ကိုမေတ္တာပွားပြီးမေတ္တာဖြစ်ပြီးတဲ့အခါမှာ928တွယ်သောမေတ္တာကမ္မထံများကိုပွားများအားထုတ်ရမယ့်အချိန်ကြောက်ရောက်လာပြီပဲဖြစ်ပါတယ်။ယောဂီသူတော်စင်များ928တွယ်သောမေတ္တာကမ္မထံများကိုပွားများအားထုတ်တော့မှာဖြစ်ပါတယ်။ယောဂီတို့ကိုပေးလိုက်တဲ့ကမ္မထံပေါ်မှာစိတ်ကိုတင်းပြီးတော့ဝိရိယစိုက်တတိလေးကပ်ပြီးတော့မေတ္တာပွားနာအောင်ကြိုးစားအထောက်ကြပါယောဂီတို့928တွယ်သောမေတ္တာကမ္မထံများကိုစတင်ပွားများအားထုတ်ပါတော့မယ်အာလုံသောအရိယာတို့ဘေးရန်ကင်းကြပါစေ။ကိုကျမ်းမှစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။အာလုံးသောအရိယာတို့ဘေးရန်ကင်းကြပါစေ။ကိုယ်ကျမ်းမှစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ now ten ကမ္မထံတခုထပ်တိုးပေးပါမယ်အရှိအယရှိအာလုံသောအရိယာတို့ဘေးရန်ကင်းကြပါစေကိုကျမ်းမှစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေအရှိအယရှိအာလုံသောအရိယာတို့ဘေးရန်ကင်းကြပါစေ။ကိုကျမ်းမှစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။နောက်ထပ်ကမ္မထံတခုထပ်တိုးပေးပါမယ်တောင်အယရှိအာလုံသောအရိယာတို့ဘေးရန်ကင်းကြပါစေကိုကျမ်းမှစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေတောင်ရရှိအာလုံသောအရိယာတို့ဘေးရန်ကင်းကြပါစေ။ကိုကျမ်းမှစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။
Now ten, Kamatandaku, Tatu Bibame. And now Yashi Alondo Ariadwe Beyan Kinja Vazi Ujama Seichanda Javazi Wago Chandazoa Piatan Nanja Vazi. And now Yashi Alondo Ariadwe Beyan Kinja Vazi Ujama Seichanda Javazi Wago Chanda Zoa Piatan Nanja Vazi. Now ten, come attend the pool, tattoo be by me. Meow, yes, she. Alondo Ariadwe Beyan Kinja Vazi Ujama Seichanda Javazi Wago Chandazua Piatan Nanja Vazi Miao Yashi Alondo Ariadwe Beyan Kinja Vazi Kujama Seichanda Javazi Wago Chandazua Piatan Nanja Vazi. Now ten, come attend to go, tattoo bivame. A she down dog yashi, alondo, ariadwe, beyan, kinja vazi, ujama, seichanda javazi, oago, chandazoa, piatan, nanja vazi. A she down dog yashi alondo ariadwe beyan kinja vazi ujama seichanda javazi wago chandazua piatan nanja vazi. Now ten, come attend the pool, tattoo be by me. Now down, dog yashi, alondo, ariadwe, beyan, kinja vazi, ujama, seichanda javazi, owago, chanda zwa, piatan nanja vazi. Now down dog yashi alondo ariadwe beyan kinja vazi ujama
say chanda chia vazi. Oa go chanda zoa. Chantan nan chia vazi. Nautan, Gamatandaku, Tatu Bivame. And now, meow, dog yashi, alondo, ariadui. Be yam, kinya bazi. O jamma, say chanda javazi. Oago, chanda zoa, piedan, najavazi. Nam yao tao yashi a long do pari adui bian kinja bazi o jamma say chanda javazi oago chanda zoa chatan nine javazi. Now ten, come attend the pool, tattoo be one. A she meow, dog a yashi, a lone dog, a riadui, be yam, ginja bazi, o jamma, say chanda jabazi, oa go, chanda zoa, chatan, nanja bazi. Now ten, come attend the cool, tattoo be by me. A te, a yashi, a long dog, a riadui, be yam, ginja bazi, o jamma, say chanda jabazi, oa go, chanda zoa. Chantan nan javazi. Ate yashi a londo ari adui. Be yen kin javazi. Go jamma say chanda javazi. Oago. Chanda Zawa, Chanda Nanja Bazi. Now ten, come attend the pool, tattoo be by me. Oh, a yashi, a long dog, a ria, doing, be yan, kin javazi.
ကိုကျမ်းမာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။အောက်အယရှိအာလုံသောအရိယာတို့ဘေးရန်ကင်းကြပါစေ။ကိုကျမ်းမာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ yogi mya woriya saitha ba tati gatha ba woriya saitha ba tati gatha ba kamachan de ku pyaung pi do pi ba do me apu so yin 928 twet do kamachan the ga 352 pa do mitta kamachan miya ko ဝါမြအားထုတ်ပြီးသားဖြစ်ပါတယ်အခုနောက်ထပ်ကမ္မထတကူကိုပြောင်းပြီးပြပါတော့မယ်ဝိရစိုက်ထားပါတတိကထပါအာလုံသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုကျမ်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။အာလုံသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေ။ကိုကျမ်းမာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ now ten kamathan de ko to pe ba me a she ayashi a long do puthu sin pogo dui be yan kin ja ba si ko jian ma sait chan da ja ba si bwa ko chan da zo wa phyan tan nan ja ba si အရှိအယရှိအာလုံသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေ။ကိုကျမ်းမာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။နောက်ထပ်ကမ္မထတကူထပ်တိုးပြပါမယ်တောင်အယက်ရှိအာလုံသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုကျမ်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ
တောင်အယက်ရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုကျမ်းမစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာကျန်တန်းနိုင်ကြပါစေနောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တို့ပြပါမယ်အနောက်ရရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုကျမ်းမစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေအနောက်ရရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုကျမ်းမစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေနောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တို့ပြပါမယ်မြောက်အယက်ရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုကျမ်းမစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေမြောက်အယက်ရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုကျမ်းမစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေနောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တို့ပြပါမယ်အရှိတောင်တော့အယက်ရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုကျမ်းမစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေအရှိတောင်တော့အယက်ရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုကျမ်းမစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ
နောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တိုးပြပါမယ်အနောက်တောင်းတောင်းအရက်ရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့၏ဘေးရန်ကင်းကြပါစေကိုယ်ကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေအနောက်တောင်းတောင်းရရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုယ်ကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေနောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တိုးပြပါမယ်အနောင်မြောင်းတောင်းအရာရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုယ်ကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေနောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တိုးပြပါမယ်အရှိမြောက်တောင်းအရာရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုယ်ကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။အရှိမြောက်တောင်းအရာရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေ။ကိုယ်ကျန်းမာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။နောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တိုးပြပါမယ်အထက်အရာရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေကိုယ်ကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ
နောက်ထပ်ကမ္မထံတကူထပ်တိုးပြပါမယ်။အောက်အယက်ရှိအာလုံးသောပုထုဇဉ်ပုဂ္ဂိုလ်တို့ဘေးရန်ကင်းကြပါစေ။ကိုကျမ်းမှာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။ယောဂီသရောဇင်များဝိရိယဆိုင်တတိကကမ္မထံတကူပြောင်းပြီးတော့ပြေးပါမယ်အခုဆိုရင်928တွေ့တော့ကမ္မထံထဲကနေပြီးတော့396တွေ့တော့မေတ္တာကမ္မထံများကိုဘွားများခဲ့ပြီးဖြစ်ပါတယ်ယောဂီတို့ဆက်လက်ပြီးကြိုးစားဖို့လိုအပ်ပါတယ်ဝိရိယမရောစေနဲ့တတိကတ္ထာကမ္မထံတကူပြောင်းပြီးတော့ပြေးပါတော့မယ်အာလုံသောနတ်ပြမာတို့ဘေးရန်ကင်းကြပါစေကိုကျမ်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။အာလုံးသောနတ်မြမာတွေဘေးရန်ကင်းကြပါစေ။ကိုကျမ်းမာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ Nowten kamatan taku tatu pi ba me a shi a ya shi a long do nan pima rwe be yan kin ja ba si ko jian ma sait chan da ja ba si bwa ko chan da zwa phyan tan nan ja ba siအရှိအယရှိအာလုံးသောနတ်မြမာတွေဘေးရန်ကင်းကြပါစေကိုကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေနောက်ထပ်ကမ္မထံတကူထပ်တိုးပြပါမယ်။တောင်အယက်ရှိအာလုံးသောနတ်မြမာတွေဘေးရန်ကင်းကြပါစေ။ကိုကျမ်းမာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။တောင်အယရှိအာလုံးသောနတ်မြမာတွေဘေးရန်ကင်းကြပါစေကိုကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ
Now te kamatan de ku ta tu pi ba me. And now ya shi a loun do na bima dui be yan kin ya ba si ko chen ma se chen da ya ba si o wa go chen da zoa phyat tan nai ya ba si. Now ya shi a loun do na bima dui be yan kin ya ba si ko jian ma sai chan da ja ba si o wa go chan da zuo phyan tan nai ja ba si Now ten come ten to ku tat do pi ba me miao ya shi a loun do na bima dui be yan kin ja ba si ko jian ma sai chan da ja ba si o wa go chan da zoa phyat tan nai ja ba si Miao Ayashi A Londo Nanjimarui Beyan Kinja Vazi O Jamma Se Chanda Javazi Oago Chanda Zoa Pieta Nanja Vazi Now ten come ten to go ta do be ba me a she down dog yes she a loun do na bima dui be yan kin ja ba si ko jian ma sai chan da ja ba si o wa go chan da zoa Chantan and Javasi. As she down, down, yes, she alone though, Nan Yamari, be yam, Kinjavasi, O Jamma, say Chantan Javasi, Wago, Chantazua, Chantan and Javasi. Now ten come ten to pool tat to be one. And now down dog a yashi a loan dog Nabi Madwe be yam kinja bazi o jamma say chan da javazi o ago chan da zoa. Pietan nine Javasi. And now down, down, yes, she alone though, Nabi Madui, Bian, King Javasi, O Jamma, say Chanda Javasi, Wago Chanda Zoa. Kedan nain javazi.
Now ten, Kamatan the Ku, Tan to Biva me. And now, meow, dog, a yashi, a lone dog, Nabi Madui, Bian, Kinja Bazi, O Tiamma, Say Chanta Jabazi, Oago, Chanta Zua, Pietan Nanjabazi. And now, meow, dog, a yashi, a lone dog, Nabi Madui, Bian, Kinja Bazi, O Jamma, Say Chanta Jabazi, Oago, Chanda Zua, Pietan Nanjabazi. Now ten, Kamatan the Ku, Tatu Bibame. A she, meow, dog, a yashi, a lone dog, Nabi Madui, Bian, Kinja Wazi, O Jamma, Say Chanda Jawazi, Oago, Chanda Zua, Pietan Nanja Wazi. A she meow dog a yashi, a lone dog, Nabi Madui, Bian, Kinja Bazi, O Jamma, Say Chanda Jabazi, Oago, Chanda Zua, Pietan Nanja Bazi. Now ten, Kamatan the Ku, Tatu Bibame. A te a yashi, a lone dog, Nabi Madui, Bian, Kinja Bazi, O Jamma, Say Chanda Jabazi, Oago, Chanda Zua, Pietan Nanja Bazi. Ate ayashi, a lone dog, Nabi Madui, Bian, Kinja Bazi, O Jamma, Say Chanda Jabazi, Oago, Chanda Zua, Pietan Nanja Bazi. Now ten, Kamatan the Ku, Tatu Bibame. Of a yashi, a lone dog, Nabi Madui, Bian, Kinja Bazi, O Jamma, Say Chanda Jabazi, Oago, Chanda Zua, Pietan Nanja Bazi. A yashi, a lone dog, Nabi Madui, Bian, Kinja Bazi, O Jamma, Say Chanda Jabazi, Oago, Chanda Zua, Pietan Nanja Bazi.
Yogi mya wuriya saitha ba tati gatha ba wuriya saitha ba tati gatha ba kama chan de ko pyaung pi do pe ba do me apu so yin 928 twa do kama chan the ga 440 do mitta kama chan mya ko kwa mya a thu ka bi phit ba de yogi ro piti phya au pyo pya pe chin phit ba de kama chan ko pyaung pi do pe ba do meဝရိယစိုက်တာတတိကတာအာလုံသောလူသားတို့ဘေးရန်ကင်းကြပါစေကိုကျန်မာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြန့်တန်းနိုင်ကြပါစေအလုံးသောလူသားတွေဝေယံကင်းကြပါစေ။ကိုကျန်မာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ Now ten, kama chan ta khu ta tu pi ba me. A shi ya shi a long do lu da dwe. Be yam kin ja ba zi. Ku jian ma se chan da ja ba zi. Owa go chan da zwa chan da nain ja ba zi.အရှိအယရှိအာလုံးသောလူသားတို့ဘေးရန်ကင်းကြပါစေ။ကိုကျန်မာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြန့်သန်းနိုင်ကြပါစေ။Now ten, kama chan ta khu cha tu pi ba me. Taung aya shi a long do lu da dui. Be yan kin ja ba si. Ku chan ma sai chan da ja ba si. Wa gu chan da zwa phyat tan nain ja ba si.တောင်အယရှိအာလုံးသောလူသားတွေဘေးရန်ကင်းကြပါစေ။ကိုကျန်မာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။Now ten, kama chan ta khu ta tu pi ba me. Kama chan ta khu piang dai ma, piang toa de tu la de kama chan go be, aile yu bi do, yogi do ka, li che ti ti, mita,
ဘဝနိုင်အောင်ဘူရိယာဆိုင်တတိကပ်ပေးရမယ်နောက်ထပ်ကမ္မထံတစ်ခုထပ်တိုးပေးပါမယ်အနောက်ရရှိအာလုံသောလူသားတို့ဘေးရန်ကင်းကြပါစေကိုကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာပြန်သန်းနိုင်ကြပါစေနောက်ထပ်ကမ္မထံတစ်ခုထပ်တိုးပေးပါမယ်မြောက်အရက်ရှိအာလုံသောလူသားတို့ဘေးရန်ကင်းကြပါစေကိုကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေမြောက်အရာရှိအာလုံသောလူသားတို့ဘေးရန်ကင်းကြပါစေကိုကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေနောက်ထပ်ကမ္မထံတစ်ခုထပ်တိုးပေးပါမယ်အရှိတောင်းတောင်းအယက်ရှိအာလုံသောလူသားတို့ဘေးရန်ကင်းကြပါစေကိုကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာပြတ်သန်းနိုင်ကြပါစေ။အရှိတောင်းတောင်းအယက်ရှိအာလုံသောလူသားတို့ဘေးရန်ကင်းကြပါစေ။ကိုကျန်းမာစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာပြတ်သန်းနိုင်ကြပါစေ နောက်ထပ်အမတန်တကူထပ်တိုးပေးပါမယ်အနောက်တောင်းတောင်းအယက်ရှိအာလုံသောလူသားတို့ဘေးရန်ကင်းကြပါစေကိုကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေအနောက်တောင်းတောင်းအယက်ရှိအာလုံသောလူသားတို့ဘေးရန်ကင်းကြပါစေကိုကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေyou
Now ten, come ten to go, tat do be by me. And now meow, dog, a yan she, a lone dog, do that way. Be yan, gain javazi, go jamma, say chanda javazi. Boago, chandazoa, chandan and javazi. And now meow, dog, a yan she, a lone dog, do that way. Be yan, gain javazi. O jamma, say chanda javazi. Oago, chandazoa, chetan and javazi. Now ten, come ten to go, tat do be by me. A she meow dog, a yes she, a lone dog, do that way. Be yan, kinja vazi. O jamma, say chanda javazi. Oago, chandazoa, chetan and javazi. Now ten, come ten to go, tat do be by me. A te, a yan she, a lone dog, do that way. Be yan, kinja vazi. O jamma, say chanda javazi. Oago, chanda zoa, chedan nan javazi. Now ten, come ten to go, tat do be by me. Oh, a yan she, a lone dog, do that way. Be yan, ginja vazi. O jamma, say chanda javazi. Oago, chanda zoa, chetan nan javazi. Yogi mia, Wuria, Saitaba, the Digataba, Naya, Nessa, Shit, Mida, Kamatamia, B, So Barome, Akusui, Lia, Shise, Liba, Do, Mida, Kamatamia, Go, Wamia, Atobi, Pibade, Lizene, Liba, Be, Jambarode, Ayoni, Sai, Bido, Wamia, Nao, Juzaba, Wanda who yard a chamber. The owns that over my she yard, the reward we the woman gem, meet up, boot nine posts so that Gisaga, Lued Gisa Mohobabo, Tajamo, Wuria, Saita, the Dicata. Let again the Ludo de Bandango. Lank I may sue no, Yogi do. I am Saita away, Lubado, no. Kamatango, Yambi, Bibame.
Ayon saitha ba, ayon saitha ba. Pide kamchang go ayon le sa bido li. Mita buwanao juza. Kamchang go yang bi piba rome. A long do a be bong da dui. Be yen kin ja bazi. O Jemma say chanda jabazi. Oago chanda zoa chanda nain jabazi. A londo be bonda dui, be yam ginja bazi. O Jemma say chanda jabazi. Oago chanda zoa chatan and jabazi. Now ten. Come to the cool tattoo piva me. A she, a yashi, a long do, a bay bone da dui. Be yam ginja bazi. O Jemma say chanda jabazi. Oago chanda zoa chantan and jabazi. A she a yashi a londo a pe bonda dui. Be yam ginja bazi. O Jemma say chanda jabazi. Oago chanda zoa chantan nan jabazi. Now ten, come to the cool tattoo piva me. Don yashi a londo a pe bonda dui. Be yam kinja bazi. O Jemma say chanda jabazi. Oago chanda zoa. Chantan nan jabazi. Now ten, come to the cool tattoo piva me. And now yashi a londo a pe bonda dui. Be yam kinja bazi. O Jemma say chanda jabazi. Oago chanda zoa. Chantan nan jabazi. Now ten. Emitentable tattoo piva me. Nyao a yashi a londo a pe bonda dui. Be yam kinja bazi.
ကိုကျင့်မှစိတ်ချမ်းသာကြပါစေ။ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ။နောက်ထပ်ကမ္မထံတစ်ခုထပ်တူပြပါမယ်အရှိတောင်းတောင်းအယက်ရှိအာလုံးတော်အပေဘုံသာတွေပြီးရင်ကင်းကြပါစေကိုကျင့်မှစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ now ten kamatan de ko chat do pe ba me now down dog ayashi a long do ape bong da doi be yan kin ja ba si ko jian ma sai chan da ja ba si.ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ now ten kamatan de ko tattoo pe ba me now myaw daw ayan shi a long do ape bong da dui be yan kin ja ba si ko jian ma sai chan da ja ba si bwa ko chan da zoa.ဖြတ်သန်းနိုင်ကြပါစေ now ten kamatan de ko tattoo pe ba me ashi myaw daw ayan shi a long do ape bong da doi be yan kin ja ba si ko jian ma sai chan da ja ba siဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ
Now ten, come to the good, tattoo be by me. A te, a yashi, a long though, a bay bone that we be yen, king javasi. O Jemma Satan da Javazi Oago Chanda Zoa Pietan Nine Javazi. Now ten, come to the good, tattoo be by me. Oh, a yashi, a long though, a bay bone that we be yen, kinja vazi, who jamma, say chanda javazi, boago, chanda soa. Yogi Drozin Apondo Naya Nese Shitweto Mida Kamatango Aumizwa Sipian Guamia Nanka Babi Mimido Guamia Tade Mida Kamatan Miane Ea Dea Tanga Yedna Domba Go Uzoyama Pipari Tajamo Yogi Drozimia and Dine Mimi do ye Iria Popo, the Tili Capito, you being young le be nine babi. Mimi do Wamia Atokede. Naya Nese Shitweto Mida Kamatan Yane Pia Dia Tanga Yenamian Dombago Uzoyama Pibari Bido Mimido Atokete Kamatan Mia Jop Mimido Yes Sandadi Una de Giampide Nebango da Yiman Jop Tonsu Yuama Pibari Kai alombe, nice o jame. Imaya. Imaya. Tamanu. Tamanu. Mabadi badiya. Mabadi badiya. Bodambuzemi. Bodambuzemi. Imaya Imaya Demanu Demanu Mabadi Badiya
Dhamma pati patiya. Dhamma buze mi. Dhamma buze mi. Imaya. Imaya. Emanu. Emanu. Dhamma pati patiya. Dhamma pati patiya. Sangham buze mi. Sangham buze mi. Ada imaya. Ada imaya. Pati patiya. Pati patiya. Zadi zara. Zadi zara. Yadi maranama. Yadi maranama. Primo seidami. Primo seidami. Dadu. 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 Yeah, chicken, yogi, drones in Yanine. Immido autoked at Diana, but there be a new modern one yard of Sagadi, Yosia, Shibare. Yogi do. Immido to a thin door the low. Daytime be door, the yango, nana bare. No? Yab one yard am hotel to a Tamato and Kudus Roli, that of the Dali, the time be door. Diao Nazi Jim Bari. Kuzendo. Oda Miaswa, Hojat Hade, Tamata Kamtan Lees, as she the Bono. Papilo Mia di Lees, a Tega Navy Dog. Yet I come tango, Tita and Huibido, Pamia Ato Dale Bono, Majin Zia Babe. Kuzeno Lebe, a Jamja Jedi Shire. Pio Jalame Juribo, mean Tari. Aranja, the Mita Gamtango, Pamia Ato Kanjin, that she bade. Come to lease it, Emma Bono, let you jida. Come to cool denny, a new sa, a mia zone, poor miam, come to the cool vegeta, and I meet a cup of Mita so that the lone denny leech, ah, ya, Nessane, she take it, poor miara. Tadama. The Kare Sura, the Kare Buarano, Nakasu, Nakabuayan, U Miarabo. Gruna Jide, Mudida Jide, Upeka Jide, Gruna Zuin, Dia Donsen and Nedje. Mudida Le Dia Donsen and Nedje, Upeka Le Dia Donsen and Nedje. Gruna, Mudida, Upeka, Donku, Bounta, Dama, Mitago, me Mudia. Pido, Mitago, Buamiara Jaro. Mudida Ubekane Matubu, Mudida Ubekazo, a name in the water. Karuna Mudida Bono, Ubekazo, and Buran, so did it. Baso, Ba, Magium Sabe, and Niramu. Midajara Ilomobu, and Nemi Lebe, though you side shari. The human side of Bogo left you side the Tema, Mida Bari. Those that have owned the Loka Mashida, Drawago, the Udiao Jinzi, who's in Layi Bosura, Chennai de Kisa. Mahobao. Yilule yamem timbao. A good that she didn't shab, she needed Luri Gutama, Jida go, Kakemo, Miai Jonia di Abbe. Data are data, Miamemi, Duri Awi Duri, and Ni Wima, she, Gia de Trawadrigo, Jidre Pusra, Loma, Machin, Nango. Tabi me. Dilomio, you do a book, a kete, bogo to bully, who yet long that a good tabido, nita, boye, alone, the sign to Arabia. Oh, Naya, necessit the door, nita gamatango, one mere out of like da. Go, nita, mopo put it, rawasuda, low, bam, she wrote. Then met a young lady. Then she a young man, a mere bello, bogo, pinny, busy. Google Mount the Pinny Visi, Google Machado Pinny Visi, Google Doka P Metu Pinny Visi, Go Mida Wabida, Chide. A pain the bay, say so name, Gilo Gaunet.
တော်ဝါဆိုတာလည်းပဲမေတ္တာရှိနေမှလမ်းတာမျိုးဒါကတော့လောကီအကျိုးကြည့်တာပေါ့နော်လောကီအကျိုးကြည့်မယ်ဆိုရင်ဒုက္ခံဒုက္ခိသုတ္တောစပါပန်ခြင်းစိနာပတ္တိဆိုတဲ့ဂုံတွေနဲ့ပတ်သက်ပြီးတော့ယောဂီသူတော်စင်များချဖို့ချာပါချမ်းသာအိမ်တို့အိမ်မဲ့ဆိုခြင်းချက်ချင်းလူနဲ့နတ်ဆောက်တက်လျက်လက်နဲ့စိတ်မီမရောက်ပြီလေရေစိတ်လက်ကြီးစွာမျက်နှာကြည်လင်းသေလင်းမတွေ့သေသောအခါမြမယွာလာယာမေတ္တာဂျိုမေတ္တာဂျို17မျိုးနဲ့ပတ်သက်ပြီးဘုရားရှင်ကဟောတာတာရှိတယ်ဒါလောကီအကျိုးပါဥစဉ်တော့လောကီအကျိုးကိုကြည့်ပြီးတော့မေတ္တာပွားခဲ့တာမဟုတ်ဘူးဗျာလောကုတ္တရာကျိုးကိုကြည်ပြီးတော့မေတ္တာပွားခဲ့တာမေတ္တာကိုပွားများတဲ့အတွက်လောကုတ္တရာမှာဘာကျိုးတွေရမှာမို့လို့လဲပေါ့နော်မေးရင်ဖြေတောင်းလဲလောက်တာပေါ့မေတ္တာသုံးမှာတည့်ရဲ့ပါပဲပါပါတယ်ဒိဋ္ဌိဉ္စအနုဘက္ခံမှာသီလဝါတတဏိနာတံပံတော့ကာမေသူဝိနည်းဂေဒံနာဟိဇာတုတ်ကပ္ပတိယပုဏ္ဏရေတိတဲ့မေတ္တာကိုအခြေခံပြီးတော့ဥပနာဉဏ်ချင်းကပ်လိုက်တာနဲ့တပြိုင်နက်ဩနာတိယဒုက္ခဘေကင်းရာဖြစ်တဲ့နိဗ္ဗာန်တိမြေမပြုတ်နိုင်တယ်အရှင်ဘုရားဘေဝထုတွေဘေသာရကတွေနဲ့များပြောမှာပါလေပေါ့ရှိပါတော့ပေါ့ရှိပါတော့ကြားလက်ထက်ကဣတတေများစွာရတဲ့ပုဂ္ဂိုလ်ကတော့ရှင်အာနန္ဒာဆိုတာတိပိတံဖြစ်မှာပါရှင်အာနန္ဒာရှင်အာနန္ဒာလို့ဣတိတဲ့၅တန်မရတာမှန်ပေမဲ့ဣတိတဲ့၂တန်နဲ့နာမည်ကြည့်ခဲ့တဲ့ပုဂ္ဂိုလ်တစ်ပါးရှိခဲ့ပြီလေဗျာအဲ့ဒီမထေရနာမည်ကတော့သူဘူတီသူကလည်းပဲရန်တန်းပြီးတော့ဒီဂုဏ်တစ်ခုကိုရတာပေါ့ပေါ့ဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားပွင့်တဲ့ကာလမှာသူကနန္ဒလူလင်ဖြစ်တယ်တဲ့ပညာတွေတတ်တာတတ်တာတတ်တာလောကီရေးမှဆိုရင်သူ့ကိုမှီတဲ့လူမရှိသလောက်ပဲ။အော်ပညာရေးမှဆိုရင်တော့ဗျာပညာရေးဝန်ကြီးလို့ပေါ့တွေ့ကြရခန့်တာမျိုးမဟုတ်ပါဘူး။ဒိသာပါမောက္ခဆရာလို့ပေါ့နော်။ဘေဒင်သုံးပုံဆိုရင်ကျွမ်းလွန်လို့စာပေဆိုရင်တက်လွန်လို့ဘေဒင်ထဲမှာကြည်ကြည်စာပေထဲမှာကြည်ကြည်တဲ့လွန်လန်းကိုမတွေ့တဲ့တွေ့တနည်းအားဖြင့်ပြောမယ်ဆိုရင်တော့လောဘဒေါသမောဟကင်းကြောင်မတွေ့တဲ့တွေ့တဲ့သူကညှင်းငွေပြီးတော့တောထွက်ပြီးတရားကျင့်တာသူကအားကြာပြီးတရားလမ်းကျင့်တဲ့သူရဲ့တပည့်က4000နဲ့4000ရှိတယ်တရားကြတော့ဘုရမတော်မြတ်စွာဘုရားကလောကကိုကြည့်လိုက်တဲ့အခါမှာတိနန္ဒလူလင်တဖြစ်လဲနန္ဒယတ္တယဣတတဲ့နှစ်တန်နဲ့ရန်တာဖြစ်မယ်ဂုံကိုမြင်ရတာပေါ့နော်ဒါပေမဲ့သူ့လက်ထက်မှာတော့မဟုတ်ဘူးဘောဓမာဘုရားလက်ထက်မှာပေါ့လေအဲ့ဒါနဲ့ဘုရားရှင်ကိုယ်တိုင်ကြွပြီးတော့လေစကားစမိပြောတာပေါ့အဲ့ဒါနဲ့သူတို့ကလေခုနှစ်ရက်ခုနှစ်လီဘုရားကိုကြည်ယူတဲ့စိတ်နဲ့ပန်းနဲ့ပူဇော်ကြတာကိုဗျအနေပူဇော်ပြီးခုနှစ်ရက်ပြည့်တဲ့ခါမှာဘုရားရှင်ကဒိဋ္ဌံလိုက်တယ်တဲ့သာသနာမှာကိလေသာကင်းပြီးတော့ချမ်းသာစွာနေတတ်တဲ့ဂုံရဲ့ညီမြတ်တဲ့အလှခံထိုက်တဲ့ပုဂ္ဂိုလ်ထဲမှာအမြန်ဆုံးအသာဆုံးဖြစ်တဲ့ပုဂ္ဂိုလ်ရဲ့ပေါ့နော်ဒီဂုံနှစ်ခုနဲ့ပြည့်စုံတဲ့ယန္တပါကြွာလာစေလို့ဘုရားရှင်ကဒိဋ္ဌံလိုက်တဲ့ခါမှာအဲ့ဒီဣတိတဲ့နှစ်တန်နဲ့ပြည်စုံတဲ့ယဟန်ကကြွားရောက်လာရောကြွားရောက်လာတဲ့အခါမှာဘုရားရှင်ကနေပြီးတော့ပြောတာကိုအေးယဟန်ခொနည်းရဲ့ခொနည်းလေးပန်းနဲ့ပူဇော်ထားတဲ့ယသိတွေကိုတရားလေးဟောပေးစမ်းပါဦးဘုရားရှင်ကိုယ်တိုင်မဟောဘဲနဲ့ဘုရားရှင်ကနေပြီးတော့ဟောခိုင်းတာကိုအိုးဒီဣတိတဲ့နှစ်တန်ရထားတဲ့ယန္တာမထေရလည်းပဲခေသူမှမဟုတ်တာဗျာဣတိတဲ့တန်ရဖို့တောင်မှလွယ်တဲ့ကိစ္စမှမဟုတ်တာဣတိတဲ့နှစ်တန်ရထားတယ်ဆိုတော့ဘယ်လွယ်လိမ့်မတော့တရားဟောတာဘယ်တော့ကောင်းလဲတော့မသိဘူးဗျာယတိ4000နဲ့4000တစ်ပြိုင်နဲ့ယန္တာဖြစ်တယ်ဗျာအဲ့ဒီယန္တာလေးတရားဟောနေတာကိုလေ
Nanda Yadega Chibiwa Achaya Tia de Simon is our name. Tia Hole Kongaida Pelu Pilo Dila Tia Ho Konga Lebo Malebe Dilo Yen Lupin de Kongmabe Sega Dia Tehu Jauda Moho Tiago Shumanida Mohodo Tia Mia Shao Tia Ho Bilo O ဒီလေးတောင်းလေးတောင်းအရင်အနာဖြစ်သွားမယ်သူကကြံခဲ့တယ်အဲ့ဒါနဲ့ဘုရားသူကရှောက်တာပေါ့အရှင်ဘုရားတိလောက်တရားဟောကောင်းတဲ့ပုဂ္ဂိုလ်ဟာဘယ်လိုဂုံလွင်နဲ့ပြေးစုံနေလဲဘုရားဒီကွယ်ဒီယဟန်ဟာကိရိတာကင်းပြီးတော့ချမ်းသာစွာနေခြင်းဆိုတဲ့ဂုံဣတိတတခုပြီးတော့မြန်တဲ့အလှူကိုခံထိုက်တဲ့ပုဂ္ဂိုလ်ထဲမှာအမြန်ဆုံးဆိုတဲ့ဂုံဣတိတတခု စုစုပေါင်းဣတိတတနှစ်ခုရထားတဲ့ယဟန်ဘောပွဲအဲ့ဒါနဲ့ဘုရားရှင်သူကရှောက်တာပေါ့အရှင်ဘုရားရဲ့ဒီပြီးတော့ခொနယ်ရဲ့တိတိအရှင်ဘုရားကိုပန်းတဲ့ပူဇော်ခဲ့တာလူနဲ့မြမချမ်းသာကိုတန်းတာလို့တွေ့ခဲ့တာမဟုတ်ဘုရားခုနာကတရားဟောနေတဲ့ယဟန်လို့ဖြစ်ချင်ပါတယ်ဘုရားပေါ့ အဲ့ဒါနဲ့ဘုရားကလည်းပဲသိပြီးသားကိုဗျာဒိတ်ပေးတာပေါ့အေးကဘာတသိန်းအလွန်ဘောဓမာဘုရားလက်ထက်မှာသူဘူတိဆိုတဲ့နာမည်နဲ့မင်းစန္ဒတိုင်ဖြစ်မှာအဲ့ဒီဘဝသေဆုံးပြီးသူဟာဇံရထားတာကိုဗျာမြမဖြစ်သွားတယ်ဒီလိုနဲ့ကဘာတသိန်းကျင်းလဲပြီးတော့ဘောဓမာဘုရားလက်ထက်ရောက်တဲ့အခါမှာအနာရမိန်တတိယညီအရင်ခေါ်သူဘူတိဆိုတာဖြစ်လာ ညင်ဖျားဆိုတာမသိဘူးတရားဆိုတာမသိဘူးချမ်းသာတာပဲသိတယ်နာရမိတ္တိယနေပြီးတော့ရာဇဂိုရောက်ပြီးတဲ့အခါမှာဖျားရှင်နဲ့တွေ့တော်တာပန်ဖြစ်ပေါ့အရှင်ဖျားတပည့်တော်တို့နေတဲ့မြို့မှာအရှင်ဖျားလာရောက်ပြီးသတင်းသုံးမဲ့ဆိုရင်သိပြီဝန်သားမှာပဲဖျား သာသနာရေးနဲ့ပတ်သက်ပြီးတော့အတော်လေးထောက်ပံ့ခွင့်ရမှာပါဖေဟာပေါ့ရှောက်တော်ဖေဟာရှင်ကလက်ခံလိုက်တယ်လေအဲ့ဒီအနာတပိတ်ဇေဒဝန်ကျောင်းရေစချပွဲပေါ့ကျောင်းရေစချပွဲမှာသူရဲ့ညီဖြစ်တဲ့သူဂုတိကဖေဟာဟောတဲ့တရားကိုနာပြီးတော့သဘောကြပြီးအဲ့ဒီရေစချပွဲမှာပဲရဟန်းကိုသွားတာရဟန်းဝင်ပြီးတော့တခြားကမ္မထံကိုအာမထုတ်ဘူးဗျာသူဂုတိကလေ မေတ္တာကမ္မထံကိုပွားများအားထုတ်တာမေတ္တာကမ္မထံကိုအခြေခံပြီးတော့တိဋ္ဌိဉ္စအနုဘဂမ္မတိလေဝဒသနိနသံပန္နောကာမေသူဝိနည်းခေရန်နာယိဇာတုကမ္ပတယပုနာရီဒီဆိုတဲ့စကားတိုင်းသောတာပန်တဂရကံနာဂံယန္တာဖြစ်သွားတာသမံပုဂ္ဂိုလ်တွေကတော့မေတ္တာကိုပွားများပြီး ရန်တာဖြစ်တယ်ဆိုတဲ့အချက်ကိုသိဖို့ခက်ခဲကောင်းခက်ခဲလိမ့်မယ်။ဘာဖြစ်လို့ဆိုတော့မေတ္တာကိုတာမန်ပဲပွားကြတာတွေ့ရတယ်လေ။အခုလိုမျိုးစိတ်ပါလဲပါတပါးမကြံပွားများပို့ဆိုတာမလွယ်ဘူးယောဂီတို့။ကိုယ်တိုင်ကိုယ့်အကိုပွားဖို့ဆိုတာလည်းမဖြစ်နိုင်ဘူး။အပွားခြင်းတော့မဟုတ်ဘူး။ကိုရောက်တရားကြောက်တော့ဖြစ်တတ်တာကိုသူက 928ကြိမ်928ခုတိတိပွားများရမှာဘုရားတစ်ချက်လေးလွဲသွားတာတဲ့တဏှာမှာကြံခဲ့မှာယောဂီတို့လည်းသိမှာပါမေတ္တာပို့ဖို့ချမှာပါဒါမဲ့928လုံလုံးပွားဖို့ဆိုတာတော့မလွယ်ပါဘူးယောဂီတို့ရဲ့တကယ်ကိုမလွယ်ပါဘူး တဘာကိုတမင်းနဲ့ပဲပွားအောင်928မိနစ်လိုပါတယ်ယောဂီတို့ဘလို့ဝရိယနဲ့ဘလို့တတိနဲ့ပွားများအားထုတ်ပါတယ်လေပြင်ဆင်စားကြည့်ပေါ့ယောဂီတို့ကတရားကိုကျင့်သုံးတဲ့အခါမှာမေတ္တာကိုအခြေခံလောက်ပဲပွားများပြီးတော့လေတခြားကမ္မထံကိုအားထုတ်တာများပါတယ်ဒါပေမဲ့သူကုတီမတရားတော့မဟုတ်ဘူးဗျာတခြားကမ္မထံကိုအားမထုတ်ဘူးမေတ္တာကမ္မထံကိုပွားများတယ်အားထုတ်တယ်
Mita Bwamya Atota de Kama. Kanawa Boba will say Gali, Nunya, Tengui, Pidi, Pita Bobia. Bola de Bidi go, Pipia Suchale de Kama. Yanda, Chetuara be. Obi, Mita go chicken be the Yanda Pita Tao. Any Mita o chicken be Idiriyana de Ozia. Tu baby, Mita Idiriyana do. Tilo nebo, I pieta in a poli. Tu woody matia. Kone kushide. Nebate arana wihari. Tu woody matia, dia hore kama. Pogla data and loma holy machine wood at the man data. Pogo de udiao jang would tell you hogo mohota wood. Udoa gudobe, agudoa agudobe. Udo ja agudo jo mian and the agudo ja gudo mian, udo jo mian and go. Badua bajulon lo dilua or bapi domesura o tegu mepiota dare. Araga, arana, wihari. Kilida kins and nide yandari, a myam yan shibi me. Kilida kins and zoa nitan jinsu de idido yara baja le. Mamari, shindari bodra, shimongla. Asashi de Bogo Dwi, Yanda Pita, Mande, Dia Hore Kama, the Kale Jaye, Bogo de Udiao Jungle, Tehora Dio Shide. Tubudi Matea, Longwa, Longwa, Bogo Jungle, Tebi Hora, Mashide Dwed, Tadanama, Tapa Devesia, A Oziabe. Ara Ide de Kubo, no? Kilida Gamilo Chanda Zwa, Nide Hijin, so de Ide de Kujadware. Now the quarter, Miato Lugo, can you touch in it? Yogi Drozimia Dibida Pimaba. Tanga Gondo, Guadema. The key, Neo Sura. Sobribano, Zibribano, Yabribano, Tamisibribano, Sura, a town dear Liva, please on dry, a two dear Naba, a Lulu Yara, Tonsan Babe. Kilida kins in Dore Yanda Mandamia, the Kinia gong, Taita Gibebia. Papilule, Tami Sebibano. Ludem began a bogo dui, through Lulai de Dua, two yogas or Tonsan, Nishibu, Da Yanda Daima, she de go. Tabi me Yanda Daima, she de go te, Pobi do, Tubudi Matima, Shinibian de. Shinari Bodra Ned on Nigarara Briare. Shinari Bodraga Adan Dibidi Bono, Gogogu, Ute Bido, Tegaru Chinoli Shide. Songan Juare Kama, Son on the Pogua Nibido, Shimia Yado Muba Ono Shabido, Songo Doyude Chemare, Son Lude Pogumia Achu Miava Zido, Sobido. Shinari Bodraga, Eric Nalima. Ni Roda Nama Bak Winsa Bandare. Yogi Drozemia, and Bidama Timbu in Dibare, Ni Roda Nama Bak Winsa, Pude Bogo, Winsa Tade Bogo, doing a lot of Jew Miaresra, Di Maba. Lure Bogo, a Jew Miaze Genes, Sanda Jow, Shindari Botraga, Ni Roda Nama Bago, Canalia, Canali Winsari. Eddie Shindari Boda ne Shimbia Bidom ya, Tubudi Matibu, Hobiara Tubudi Matijaro, Shindari Boda Lomohobu Shindari Boda, two gong put to a bed, choose a rare, two gongi, two good Luda Bogu Aloma, a Jew Yamabe. Having a Tubudi Matia Mohobu Rebia, to let go, a Lucian and gong. Babilo Lesuro, Tubudi Matia, a chicken guga, meta wood chicken, bido, Yana Pilala, wobia. A chain dime metas and wiza need a bogo. Meta bwamia need a bogo, a ozia, they count up, baby. Yana de babe, baro meta bwani dira lebo. Throw on reali, meta canchalo, yen buni yara, meta canchalo, diana dia, mate jara. Midare can chow lalo, yonji moody, came me to a jara. Qua mida can chow need a mammy may to me a mida in a champelany, PMB, so do at the party.
အဲ့ဒီဖြစ်ပြက်ကိုတည်ထားတာကသုဘုဒ္ဓမထေရ်ဆွမ်းခံကြွားပြီဆိုရင်လေအလှရှင်ကနေပြီးတော့အရှင်ဘုရားရတ်တော်မူပါအောင်ပြီးတော့ဆွမ်းလောင်းကျင်တယ်ပေါ့အဲ့ဒီချိန်မှာဆွမ်းသွားခုပြီဆိုရင်သူကမေတ္တာစံကိုအရင်ဝင်စားလိုက်တယ်တဲ့ဆိုလိုတာသူ့ကိုယ်သူမေတ္တာအရင်ပို့လိုက်တာပေါ့ဗျာကိုယ်ရဲ့လုံသားအแทမှာမေတ္တာတွေပြည့်သွားပြီဆိုရင်အလှရှင်ပုဂ္ဂိုလ်ကပါမေတ္တာပြန်ပို့တယ်တဲ့အဲ့ဆိုအလှရှင်ပုဂ္ဂိုလ်ကလည်းပဲဗျာကြည်ညိုရုံတသက်မဟုတ်တော့ဘူးသူ့ရဲ့စိတ်ထဲမှာကြည်လင်းနေတာခုနကရှင်သာရိပုတ္တရာကြတော့ကြည်ညိုစရာပဲရှိတာအလှရှင်ကကြည်လင်းခြင်းမှာကြည်လင်းတာမျိုးဟောသူ့ဗုဒ္ဓမတရားအဲ့လိုမဟုတ်ဘူးကြည်လဲကြည်ညိုတယ်ကြည်လဲကြည်လင်းနေတယ်ဗျာအလှရှင်ပုဂ္ဂိုလ်ဆိုတာသူ့ရဲ့စိတ်ကကြည်လင်းနေမှအကျိုးအပူများတာကိုဗျာအဲ့ဒါကြောင့်သူပရိမထေရနေပြီးတော့မေတ္တာဇံကိုဝင်စားမေတ္တာကိုပို့ပြီးမှဆုံးခံလေးရှိတာမို့လို့တဲ့သာသနာမှာအလှခံထိုက်တဲ့ပုဂ္ဂိုလ်ထဲမှာသူကမြတ်တဲ့အလှခံကိုလှခံထိုက်တဲ့ယဟန်လို့ဒီတဲ့ရှားရတာဒါမေတ္တာကိုခြေခံတာလားပဲဒါကြောင့်မို့ယောဂီသူတို့စင်များကိုပေါ့နော်မေတ္တာလေးနဲ့ပတ်သက်ပြီးတော့နေ့တိုင်းပွားများနိုင်စွာမရှိဘူးဆိုတာတော့မှပွားမှာပေါ့နော်အမှန်တရားအနေနဲ့တစ်ခါလောက်တော့928သွယ်သောမေတ္တာကိုပင်ပန်းခံပြီးတော့ပွားများခဲ့ဖို့တယ်ဆိုတဲ့အမှတ်တိုင်လေးကျန်စီခြင်းပါတယ်ပြန်တွေးတဲ့အခါတိုင်းမှာသူများမလုပ်ဘူးတဲ့လုပ်ပဲလေစေတဝင်ဝင်ဖူးပါလိမ့်မယ်သူများမှတ်တဲ့တရားကိုမှတ်ခဲ့တာပါပဲတခြားသင်္นานမှာဘုရားထိုင်ဖူးပါလိမ့်မယ်သူများထိုင်တဲ့တရားကိုထိုင်ဖူးခဲ့တာပါပဲယောဂီတို့ကိုယ်တိုင်ပြန်စစ်ကြည့်ပါလေ928သွယ်သောမေတ္တာတစ်ခုတည်းကိုပဲတနေ့ကုန်ပွားတဲ့ဆိုတာမရှိသလောက်ပါပဲတာမန်ဆိုတော့ပြင်းစရာသိကောင်းတာပေါ့ယောဂီတို့ကိုကိုချင်းစားပါတယ်တခါလာလဲပဲဘေးရန်ကင်းကြပါစေကိုချမ်းမစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေဒါပဲထပ်နေတာပေါ့မေတ္တာကသာထပ်နေတာပုဂ္ဂိုလ်ကမထပ်ဘူးပုဂ္ဂိုလ်လုံးဝမထပ်ဘူးယောဂီတို့မေတ္တာထပ်တယ်လေပုဂ္ဂိုလ်ကမထပ်ဘူးတဗေတ္တတံဗေပါဏတံဗေဘုဒ္ဓံတံဗေပုဂ္ဂလံတံဗေအတ္တဘာဝပရိယတန္တံတဗ္ဗဣတိယောတံဗေပုရိသတံဗေအရိယံတံဗေအနာရိယံတံဗေဒေဝံတံဗေမနုဿံတံဗေဝိနိပါတိကာ32ပုံမှာရှိကြတဲ့သရဝတွေကိုပတ်ထုတ်ပြလိုက်တာအောဒိတအနောဒိတရည်ရွယ်သူနဲ့မရည်ရွယ်သူပေါ့တဗေတ္တတဲ့ကိုယ့်ရဲ့ခန္ဓာကိုယ်ကိုတတ်မဲ့တတ်တဲ့သရဝတွေပုရုဇဉ်သောတာပန်တွေပေါ်ခန္ဓာကိုသိမ့်ချိုက်တာလေယောဂီတို့ကြိုက်မကြိုက်မေးကြည့်ပေါ့ခန္ဓာကိုကြိုက်တဲ့ပုဂ္ဂိုလ်တိုင်းကိုတတ္တာလို့ခေါ်တယ်သဝါတဲ့ထူးထူးဆန်းဆန်းဝိသုတိမေမှာပြောထားတာရှိတယ်ဗျယန္တာကိုလည်းပဲတတ္တာလို့သုံးတာပါပဲဘာဖြစ်လို့ဆိုတော့ယန္တာပုဂ္ဂိုလ်ဟာကိလေသာကင်းစင်နေတာမှန်ပေမဲ့ကိလေသာမကင်းသေးတဲ့ပုံကုန်နဲ့တပုံစံတည်းပဲဟုတ်တယ်လူရမ်းတာကလူပဲလေနှံရမ်းတာနှံပဲပေါ့ပုံစံကွဲပြားခြားနားမှုမရှိတဲ့တွေ့ကိလေသာကင်းစင်နေတဲ့ရမ်းတာဖြစ်နေပါစေတပိတ္တာတပိပါဏာဆိုတာကဝင်သက်ထွက်သက်ရှူနေတဲ့ပုံကုန်ပြောတာတရဝတိုင်းဝင်သက်ထွက်သက်ရှူတာမဟုတ်ဘူးယောဂီတို့သရဒဇံဝင်စားနေတဲ့ပုဂ္ဂိုလ်တွေဝင်သက်ထွက်သက်မရှိဘူး။အာတညတပုံသားတွေဝင်သက်ထွက်သက်မရှိဘူး။အာရူပပုံသားတွေဝင်သက်ထွက်သက်မရှိဘူး။ဒါပေမဲ့တို့ကတို့ခန္ဓာကိုတတ်မဲ့တဲ့စိတ်တော့ရှိတယ်။ဒါကြောင့်တတ်တာတော့ဟုတ်တယ်။ပါဏာတော့မဟုတ်ဘူး။ပြီးတော့ဘုဒ္ဓတဲ့။ခန္ဓာကိုထင်ရှားတဲ့တရားတွေတချို့တရားတွေခန္ဓာကိုမထင်ရှားဘူးလေ။ပြတော့တပိပုဂ္ဂလာပုဂ္ဂလာဆိုတာကအပေကြနိုင်တဲ့ပုဂ္ဂိုလ်ရတာ
အပယ်ချနိုင်တဲ့ပုဂ္ဂိုလ်ဆိုအရိယမဟုတ်ဘူးလေဗျာပုထုဇဉ်မှန်တယ်များအပယ်ချနိုင်တာကြီးပဲပြီးတော့တံပေအတ္တဘာဝပရိယပန္နာခန္ဓာကိုယ်၅ပါးရှိတယ်တရဝါတရဝါကခန္ဓာ၅ပါးရှိတာရှိတယ်တပါးရှိတာရှိတယ်၄ပါးရှိတာရှိတယ်လေအဲ့ဒီ၅ခုနဲ့ကြည်လိုက်လွတ်သွားတဲ့တရဝါဆိုတာမရှိဘူးအဲ့ဒီတရဝါကိုတကထပ်ခွဲတဲ့အခါမှာတံပါအဋ္ဌိယောအမျိုးသမီးတံပေပုရိသာအမျိုးသားယောက်ျားနဲ့မိန်းမ2မျိုးပဲရှိတာပါအရဟံကတခွဲတယ်။တဘေအရိယတဘေအနာရိယအရိယနဲ့ပုရုဇဉ်နဲ့ရှိတာပါ။အဲ့ဒါကိုနောက်ထပ်3ခုထပ်ခွဲတယ်။ဒေဝမနုဿာဝိနိပါတိကနတ်မြမယေလူယေအပေဘုံသားယေ။ယောဂီတို့ပါကြံသေးတော့ဥစ္စာတဘုံမှာ။ကျန်တော့ဘုံလုံးဝမကျန်တော့ဘူး။ဒီနေ့ဧပြီ16ရက်ပေါ်နော်2023ဧပြီလ16ရက်တနင်္ဂနွေနေ့မှာ32ပုံမှာရှိနေတဲ့တရဝါဈာမကတ်နေပါစေကိုမေတ္တာဘုရားမှာသူပါသွားတယ်ဗျာမေတ္တာဘုရားမှာပါတယ်လေဗျာတော့ကတ်နေတဲ့တရဝါစာပါတယ်အရှိတောင်းတော့နောက်တောင်းတော့ဟာအကုန်ပါတာတော့မှကတ်နေပါစေလွတ်လို့မရအဲ့ဒါမေတ္တာဆိုတာဒါထူးထူးဆန်းဆန်းဒီနေ့ကတော့တကယ်ကိုလှုပ်လိုက်ရတာပေါ့နော်ဦးဇင်းတို့အကြောင်းမှာတက္ကမေတ္တာကမ္မထံကိုပွားများခဲ့ပူပါတယ်2018ပါချာခဲ့ပါပြီအခု2023မှာဒါမဲ့2018ကပွားများတာကတော့မေတ္တာကမ္မထံကအစိပ်ပိုင်းတစ်ခုနေနေပါ3နိုင်လောက်ပဲပွားတာအခု3နိုင်မကဘူးမနေခဲ့တဲ့ကနေပြီးတော့ခု9နိုင်ကျော်နေပြီပမာပြေ9နိုင်ကျော်နေပြီယောဂီတို့ပြထားတဲ့စာရွက်ထဲမှာဆိုရင်မြင်မှပြေ9နိုင်ရေးပြီ9နိုင်ဆိုရင်ယောဂီတို့ယုံနေရတော့ပါပဲတခြားကမ္မထံတကူကိုပွားများတဲ့အခါမှာအချိန်ကိုကန့်တတ်ပြီးတော့ရက်လို့ရပါတယ်မေတ္တာကမ္မထံပွားများတဲ့အခါမှာအချိန်ကန့်တတ်ပြီးရက်လို့မရဘူးဘာဖြစ်ဆိုတော့မေတ္တာကမ္မထံပုဂ္ဂိုလ်ရွယ်ပြီးပွားတာမဟုတ်ပါပုဂ္ဂိုလ်စုံသွားမှရရတာကျန်တဲ့ကမ္မထံပုဂ္ဂိုလ်ဆုံးရမှာပေါ့ကိုယ့်ရဲ့တမတ္တိရရင်ရလို့ရပြီယောဂီတို့ရဲ့မတူဘူးအဲ့ဒါကြောင့်မေတ္တာကမ္မထံလေးပွားများတဲ့အခါမှာအဲနည်းနည်းတော့အာနာတာပေါ့နော်ယောဂီတို့ပွားများနေကြမဟုတ်တဲ့အတွေ့တစ်ခါလေကြာရင်ပြင်းသလိုဖြစ်တတ်ပါတယ်ဒါထိနာမေတ္တာနိဝရဏဝင်တာလည်းဖြစ်တယ်လုံးနေကြမဟုတ်တဲ့အတွက်စိတ်ဝင်စားတာလည်းပါမယ်ပေါ့နော်ဒါအပြစ်ပြောစရာမရှိပါဘူးအပြစ်ပြောစရာမရှိပါဘူးယောဂီတို့အာနာပါနာနဲ့ရင်းနေတယ်ထိတိနဲ့ရင်းနေတယ်ဖောင်းပိန်နဲ့ရင်းနေတာကိုဒါအပြစ်ပြောတာမဟုတ်ဘူးနော်ရင်းနေပြီသားပါအဲ့ဒီရင်းနေတဲ့ထဲကိုနောက်ထပ်တစ်ခုအပူလေးထပ်ထပ်ပေးလိုက်ရုံပဲရှိတာပါဘုရားရှင်ကအခုစဉ်ဘာပဲပြောပြောဦးဇင်းတို့ဘဝမှာပေါ့နော်ပွားပူသွားပြီပွားပူသွားပြီဘသူတွေဘာပြောပြောကိုမေတ္တာနဲ့ကင်းသူ30ဘုံမှာရှိကိုမရှိဘူးအရိယာဖြစ်နေပြီစေပုရုဇဉ်ဖြစ်နေပြီစေဟိုအဝေးစင်းမှာရှိသူဖြစ်နေပြီစေဟိုအပေါ်မှာနေဝတ္ညာနာရယနာဘုံမှာရှိနေသူဖြစ်နေပါစေကိုမြစ်တန်နဲ့ကင်းသူတယောက်မှမရှိဘူးဆိုလိုတာကိုမိုးရမယ်လို့တယောက်မှမရှိဘူးအဲ့ဒါနေထိုင်နေဗျာဒေါသကင်းစေတာပေါ့မာနကင်းစေတာပေါ့အဲ့ဒီရွယ်ချက်နဲ့ဥစဉ်တို့တဏိတာတရားစခန်းလေးမှာပေါ့နော်မြစ်တာကမ္မထန်လေးကိုကြိုးစားပြီးတော့ဘွားများအထုတ်ခဲ့တယ်မနေ့တစ်ချိန်ကတော့ယူယူကမ္မထံပေါ့နော်ယူယူမေတ္တာကမ္မထံလေးနဲ့ပဲပရိကံပြုပြီးတော့ပွားများခဲ့တာနေလေကနေပြီးတော့ကိုညနေတီ928သွယ်သောကမ္မထံကိုပွားများခဲ့ရတာပါတော်တော်လေးတော့ယုံခံခဲ့ရပါတယ်ဦးဇင်းအချိန်ကိုကြည့်ပြီးတော့တချို့နေရာစနေနဲ့မြန်လာတာရှိတယ်ဒါပေမဲ့သေချာတာကတော့ဗျာမိနစ်ဝက်နဲ့ပြီးသွားတဲ့ကမ္မထံတစ်ခုမှမရှိခဲ့ဘူးအရင်ကမ္မထံတွေဆိုရင်တခုတခုကို2မိနစ်နီးပါးလောက်ကြာတာတွေ့ရတယ်အခုနောက်ပိုင်းရအောင်ပါဦးဇင်းတို့1မိနစ်နှုတ်နဲ့ short ချပြီးတော့အင်းမြန်လေးသွားလိုက်ရတာပါပုံမှန်ကတော့ကိုပွားရင်ပွားသလောက်ကိုကြာနိုင်ပါတယ်ဒါတနေ့မကဘူးတကယ်ပွားရင်တစ်လုံးကို1မိနစ်ပွားတယ်ဆိုတာတောင်မှ928မိနစ်ပွားမှာပါ2မိနစ်ဆိုရင်2စဖြစ်လာမှာ3မိနစ်ဆိုရင်3စာဖြစ်လာပါ
yogi lo palau ti swan yin pi le so da da jao tu ku di ma ti ya di a de de ya da san do mi san bo da ba be shi da tadana ma da ba be shi da no i de de ya na myo pi de na ba pi so thong san mi shi bu da ba ko da myo ba pi le shi de na ba da myo pi so thong san mi shi bu i de de ma thong san mi shi bu da ku ba ya ဒါကြောင့်မေတ္တာနဲ့အခြေခံပြီးတော့တရားရခဲ့တယ်မေတ္တာနဲ့အခြေခံပြီးတော့ဘဝဖြတ်သန်းခဲ့တဲ့အတွက်မေတ္တာနဲ့ပတ်သက်ဣရိယာတာသုဗုဒ္ဓိမထေရယောဂီတို့ရဲ့နာထဲမှာယဉ်နေပြီးသားဖြစ်တဲ့နာရဘင်နဲ့ကတ်ကြည့်လိုက်ပေါ့နာရဘင်ရဲ့ဤအရင်ခောက်ခေါက်သူ့ရဲ့ကြောင်းရေစက်ချပွဲမှာယဟဝတ်သွားတဲ့မထေတပါပေါ့မေတ္တာကိုအခြေခံပြီးတော့လေးမဲ့လေးဖို့ရသွားတယ်အဲ့ဒီမေတ္တာကိုအသုံးပြုတဲ့တွေ့ဣတိရရတဲ့ယဟန္တာကြီးပေါ့ဗျာကိုစင်းတို့ဣတိရရတဲ့ယဟန္တာကြီးဖြစ်ခြင်းတော့မဟုတ်ဘူးယဟန္တာပုဂ္ဂိုလ်တွေအသုံးပြုထားတဲ့မေတ္တာလည်းကိုငါလိုပုဂ္ဂိုလ်လည်းပဲသုံးနိုင်ခဲ့ပြီဆိုတာကိုဂုဏ်ယူစီခြင်းတာဘုရားရှင်ကနေပြီးတော့ဝိသကောင်ပြောတဲ့နှမလည်းပါတယ်ဗျာဥပဒ္ဒထသုံးမှာပေါ့နော်ကိုယ်ဥပဒိလာကိုစောက်တည်တဲ့အခါမှာပါဏာတိပါဒဝေရမဏိသိခာပရသမာဓိရမိပေါ့နော်ဆင်ခြင်ပြီးတော့တည်တဲ့အခါမှာဘုရားယန္တာအရိယပုဂ္ဂိုလ်တွေရှောင်ကျင်တဲ့ပါဏာတိပါဒသိခာဘုံမျိုးကိုငါကိုယ်တိုင်လည်းပဲပုထုဇဉ်ဖြစ်ပါရင်လည်းရှောင်ကျင်နိုင်ခဲ့ပြီဆိုတာလေးကိုဆင်ခြင်ပြီးတော့ပီတိဖြစ်လိုက်ပါလိုက်ပြိုင်တာမဟုတ်ဘူးယောဂီတို့ပီတိဖြစ်ခိုင်းတယ်နော်ဣတိတဲ့ရတဲ့ပုဂ္ဂိုလ်ဣတိရမယခင်ကလည်းပဲဒါကိုအခြေပြုပြီးတော့ပွားများတဲ့အတွက်ယန္နာဖြစ်ခဲ့တယ်။ဒါကိုအခြေပြုပြီးနေတဲ့အတွက်ဣတိရရတယ်။အဲ့လိုမျိုးမေတ္တာကိုအခြေခံပြီးတော့တရားမေတ္တာကိုအခြေခံပြီးနေတဲ့ပုဂ္ဂိုလ်တရားပွားများခဲ့ဖို့တဲ့မေတ္တာမျိုးကိုငါတို့ကိုယ်တိုင်ပွားများခဲ့ဖို့ပြီးဆိုတာကိုတွေ့ရင်လည်းပီတိဖြစ်စေချင်တာပါ။နော်။ဒါကြောင့်မို့ယောဂီတို့အာနာတဲ့ကြားတဲ့ကံပြီးတော့တွန်းလာတာပါပဲအခုဆို9နာရီ17ရှိပြီ9နာရီ30ဆိုရင်နေ့တစ်ဝက်ကွတိကိုကြားတာမနေ့9နာရီပွဲနေပြီည9နာရီပွဲတည်းဟောရမလားဒါဘဝမှာလေကုသိုလ်တစ်ခုလုပ်ပြီးရင်မေးလို့မရလောက်အောင်စိတ်ထဲမှာပေါ့နော်ထက်သိမ့်ထားရမယ်ကုသိုလ်လည်းပဲဘဝမှာရှိတင်တယ်ဓမ္မတာအာစိတ်ငကံအားဒေဝနာတတိတွေကောင်းလာမှာကိုယောဂီတို့ရဲ့เนาะဒါကြောင့်မို့ယောဂီတို့ကနေပြီးတော့ဒီနေ့ بوا များထားတဲ့ကုသိုလ်နဲ့ပတ်သက်ပြီးမိထားဖို့မဟုတ်ဘူးเนาะ بوا များအားထုတ်နေဖို့ပါကိုလှုပ်ထားတဲ့ကုသိုလ်နဲ့ပတ်သက်ပြီးလည်းပဲကိုလိုပဲထပ်တူကုသိုလ်ရကြစေဖို့ဆိုတော့ဥစ္စာအမြတ်ပေးဖို့ကိုလည်းလုပ်သေးတာကိုပြဒါတော်ကောင်းပြန်လို့ပဋိဒါနာကိုเนาะဒါကြောင့်မို့တရားချေကတော်စင်များနေနဲ့ရှင်မီတို့ဘုရားရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုအကျင့်ပြန်ကြို့ကိုပွားများအားထုတ်ပြီးတော့သေစာ၄ပါးမြတ်တရားများကိုပိုင်းခြားထင်ထင်သိမြင်ကဘုရားစာရှိတဲ့အရိယသူတော်ကောင်းများမြေမှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြေမှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းသာဓုသာဓုသာမန်တူ။အဲအလုံးပဲဦးဇင်းတို့ကိုလှုပ်ထားတဲ့ဘာဝနာကုသိုလ်များကိုကိုနဲ့ထပ်တူအမြရာကြစေဖို့အတွက်အမြပေးဝေးမှာဖြစ်ပါတယ်။အမြပေးဝေးပြီးမှတဏိတံတရားစခန်းကိုဗုဒ္ဓသာသနာစေတဲ့တေတို့သုံးချိန်ရွှေဆုပ်ပြီးတော့အောင်မြင်စွာခန္ဓာကိုပိတ်သိမ်းကြတာပေါ့နော်။ကဲအားလုံးပဲဒီဆက်တော့ချပြန်ပြန်ပြီးမှဖြစ်တဲ့အတွက်အားလုံးလေးပြုပြီးတော့ live ဆိုပေးပါဖြစ်နိုင်မယ်ဆိုရင် message ပိတ်ထားပေးလိုက်ပါနော်နားကကြားနေရင်လုံးလုံးပါတယ်ကဲ live ဆိုကြအောင်ဣဒံနောပုံညံဣဒံနောပုံညံအာသာဝေခယံအာသာဝေခယံဝဟံဟောတုဝဟံဟောတုဣဒံနောသီလံဣဒံနောတိလံနိဗ္ဗာနတ္တံနိဗ္ဗာနတ္တပစ္စေယောပစ္စေယောဩတုဩတုဣဒံနောဣ
Idano. Yatina. Yatina. Odu. Odu. Tukida. Tukida. Ondu. Ondu. Nyadeyo. Nyadeyo. Idano. Idano. Ponya bagan. Ponya bagan. Tabatadanam. Tabatadanam. Azima. Azima. Ashimpeya. Ashimpeya. Yadvido dodi. Yadvido dodi. Kangulagam. Kangulagam. Kangi. Kangi. Jodiamyapshito. Jodiamyapshito. Lunabjama. Lunabjama. Tondando. Tondando. Kandamya gulagam. Kandamya gulagam. Yernadomba do e. Yernadomba do e. Ongulagam. Ongulagam. Tegeshi ihu. Tegeshi ihu. Yonjiba gondi piyue. Yonjiba gondi piyue. Yamushido. Yamushido. Tangando. Tangando. Indumiendo a. Indumiendo a. Yimanga. Yimanga. Luba wotu. Luba wotu. Susudogo. Susudogo. Seke. Seke. Sudan bago e. Sudan bago e. Ashimpeya. Ashimpeya. Ido. Ido. Nineyaku. Nineyaku. Kilo yando. Kilo yando. Dana kudo. Dana kudo. Audiado. Audiado. Tila kudo. Tila kudo. Wamya. Wamya. Ato yado. Ato yado. Pavana kudo do e. Pavana kudo do e. Ajang jang. Ajang jang. Ido do di. Viro rudi. Yao li ya ya. Yao li ya ya. Ya li ya ya. Ya li ya ya. Wa dai nai. Wa dai nai. Ashi udo saga. Ashi udo saga. Mati udo saga dugo. Mati udo saga dugo. Ajaya yui. Ajaya yui. Asombawa. Asombawa. Nongala nai. Nongala nai. Doka kadendo e. Doka kadendo e. Chonyaya man. Chonyaya man. Nyane bandule. Nyane bandule. Yauya ba logo e. Yauya ba logo e. Ashimpeya. Ashimpeya. Ido. Ido. Eneyaku. Eneyaku. Loyado. Loyado. Udo. Udo. Susudo e. Susudo e. Obagago. Obagago. Tonze double nine. Tonze double nine. Tinle. Tinle. Yesa. Yesa. Wala. Wala. Ni tanja gondo. Ni tanja gondo. Tukida tadawa. Tukida tadawa. Tukida tadawa do alaga. Tukida tadawa do alaga. Mi ba boboa. Mi ba boboa. Seya dama do alaga. Nado the name. Nado the name. Jiame. Dame. Ludo the name. Ludo the name. Yeshime. Yeshime. Near the name. Near the name.
Yama min du alagam. Yama min du alagam. Ho zao ne. Ho zao ne. In zao ne. In zao ne. Asa shi do. Asa shi do. Na bong du alagam. Na bong du alagam. Amia amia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 . Be we ba gong yi. Be we ba gong yi. We di amia. We di amia. Vi do do ne. Vi do do ne. Ta tu ta mia. Ta tu ta mia. Amia ya ja yu. Amia ya ja yu. Ho se na pia. Ho se na pia. Yam ma ja di. Yam ma ja di. Yam da ja di. Yam da ja di. Ho chia ma dui. Ho chia ma dui. I pa zi do. I pa zi do. Alo. Alo. Amia. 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 Yuro mudia bagonlo. Dadu. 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 Alo. Jia jia da mia, amia, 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 yuro mu jia vagong lo, ta du, ta du, ta du, alo, jia jia da mia, Amia, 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 Yuro Mujia Bagong Lo. Tadu, Tadu, Tadu. Yachikin, yogi drozimia alon. Ko se ega be yan kwa yui. Wanda de kwa chanda jabasi. Usui, tenida, dia sekan ji, bison wababi. Usendo. Kugo rembe, kudu go. Lot nine ami mapisi bene bono. Now, now, Bogu do lebe, Udo go, load nine bazi, so they come on as Sandane. Dila, Amadi, Binia, Ute, Sontwabi, me, Logama, Chan Shibido, Trawadi, Tinton nine bazi, so they, Taman Sandane Bono, Tonsu, you are body. Dago, Boda, Wara, Mara. Kana bison de kama, boda, dadana, sida, and tetu, boda, dadana, suraga, piashi, and so much pita, didata madi, binya, teka, donya, go, pioraba. Sida, and chamizwa, tetu, divazi, chashi, dini, ludiga, chinton, and abu, pia. Lassi, let the loo, chakanepo, chakanepo, by blue lubio, ludiga, chinton, and marele. A ye yenga, bogo dui, durogon dui, chashe di on, juza, kelu, a coup, uzendo, dui bono, lulu gugu, ne, chinchen jogu, buamia, ato, nanyara. Didembe, uzendo, gurai, chinchen jogu, buamia, ato, nankere, dia, miago, bono, no, no, chalame, bogo dui lebe, uzendo lube, chinchen jogu, buamia, ato, nanybazi, ato, naon lebe. Dila the Madi Binya Teka Tonya Jashi Zwa Didan Nambazi Sudha Tama Sanane Tonsu Yuda Babe. Tago Kana Pite Lu Biora Bono
သီလသမာဓိပညာနဲ့စခဲ့တဲ့အခန္ဓာကိုသီလသမာဓိပညာနဲ့အဆုံးသတ်တာပါပဲเนาะဒါကြောင့်မို့လောကမှာရှိတဲ့စိတ်ကောင်းရှိတဲ့ပုဂ္ဂိုလ်တိုင်းကောင်းတဲ့စိတ်ကိုမွေးနိုင်ကြပါစေစိတ်ကောင်းမရှိတဲ့ပုဂ္ဂိုလ်တွေလည်းပဲကောင်းတဲ့စိတ်ကိုမွေးပြီးတော့သူတို့ကောင်းတွေဖြစ်ကြပါစေဆိုတဲ့တမ္မာဆန္ဒနဲ့ပေါ့เนาะဆင်တို့သီလသမารိပညာသိက္ခာ၃ရက်လောကမှာတွင်ကျဲစွာချင်းချံကြွကိုပွားများအားထုတ်နိုင်ပါစေဆိုတဲ့တမ္မာဆန္ဒနဲ့ဦးဇင်းတို့တဏိတာတရားစခန်းကိုဗုဒ္ဓသာသနာစည်တံတိတ္တို့၃ချိန်ရုပ်ဆုပ်ပြီးတော့ပိတ်သိမ်းကြပါစို့ဗုဒ္ဓသာသနာစည်တံတိတ်တုဘုရားသာသနာသီရံတိတ်တုဘုရားသာသနာသီရံSadhu, Sadhu, Sadhu. Dita, Dya Sakhanjiru, Buddha, Radhanan, Siran, Dita, Dita, Dongjian, Yosubhira.ခန္ဓာကိုအောင်မြင်စွာပိန်သိမ့်လိုက်ပါပြီ။ယောဂီသူတော်ကောင်းများသူတော်ကောင်းတရားကိုကောင်းမွန်စွာကျင့်သုံးနေဘဝကိုဆုံးသတ်နိုင်အောင်ကြိုးစားနိုင်ကြပါစေလို့တမ္မာဆန္ဒနဲ့တောင်းဆိုပြုလိုက်ပါတယ်။ကိုယ်အားလုံးပဲကျမ်းမာချမ်းသာကြပါစေ။